ရေဖြူဘက်ကနေအေးစီးကားနဲ့လာတဲ့စစ်ကောင်စီအရာရှိသူဒဝေမောင်မေရှောင်းလမ်းမမှာဂျွန်လာဒီအေနီမှာတော်လိုက်တပ်တွေကပြစ်ခတ်ရှင်းလင်းလိုက်ပါတယ်ရေဖြူခြေဆိုင်စစ်ကောင်စီရဲ့ခမရ400ခွန်တိုင်ရင်ကနေဒဝေဘက်ကိုအေးစီးကားနဲ့လာတဲ့ဗိုလ်ကြီးစင်ဝင်အောင်ပြစ်ခတ်ရှင်းလင်းလိုက်တာလို့ရေဖြူကာကွယ်ရေးတပ်ကမင်းကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဗိုလ်ကြီးစင်ဝင်အောင်ဟာအေးစီးကားနဲ့လာမယ်ဆိုတာကိုကြိုတင်တင်ရလို့တော်ရဲ့အမျိုးသားလွန်မြောက်ရေးတပ်မတော် DNLA နဲ့ရေပြည်ပြည်သူကာကွယ်ရေးတပ်ဖွဲ့ YPPDF ဖွဲ့ကစောင့်ဆိုင်တိုက်ခိုက်ခဲ့တာပါပြစ်ခတ်ခံရတဲ့ကားပေါ်မှာဗိုလ်ကြီးစင်ဝင်အောင်ရဲ့ဇနီးနဲ့ကလေးငယ်နှစ်ဦးလည်းလိုက်ပါလာပြီးသူတို့ကိုပေးလို့ရရှိပြောင်းထားပြီးတပ်တေခံပစ္စည်းတွေကိုတော့သိမ်းဆည်းထားတယ်လို့ဆိုပါတယ်အဲ့ဒီညပိုင်းမှာတော့စစ်ကောင်စီတပ်ကမောင်မရှောင်ရွာထဲလက်နက်ကြီးနဲ့ပြစ်ခတ်ခဲ့တယ်လို့မနေ့မနေ့ပိုင်းကလည်းမောင်မရှောင်ရွာထဲစစ်ကြောင်ထိုးပြီးတေဝင်တေထွက်ရှာဖွေစစ်ဆေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်